အားလုံးပဲမင်္ဂလာပါ Sunshine Moto မှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဆိုင်မှာဒီကနေ့ရနိုင်မဲ့ဘိန်းလေးတွေနဲ့ကျွန်တော်တစ်ချက်မိတ်ဆက်ပေးပါမယ်ဒီဘိန်းလေးကနေကျွန်တော်စပြောပေးမယ်နော်ဒါလေးကတော့ RJ Star စီဇာအိမ်လေးဖြစ်ပါတယ်2019 model လေးပါသူ့ရဲ့ရောင်းဈေးကတော့15သိန်း8000ဖြစ်ပါတယ်ဒီဘိန်းလေးကတော့ Carmet စီဇာအိမ်2019 model လေးဖြစ်ပါတယ်သူ့ရဲ့ရောင်းဈေးကတော့16သိန်း8000ဖြစ်ပါတယ်ဒီဘက်ကဘိန်းလေးကတော့ New Ibo Season I ဖြစ်ပါတယ်2016 model လေးပါသူ့ရဲ့ရောင်းဈေးကတော့15သိန်း8000ဖြစ်ပါတယ်နောက်ဒီဘိန်းလေးကလည်း Carmet Season I 2019 model လေးဖြစ်ပါတယ်သူ့ရဲ့ရောင်းဈေးက16သိန်း8000ပါပဲနောက်ဒီရုပ်ဆိုးဘိန်းလေးကတော့ Super Ambo 125ရုပ်ဆိုးဘိန်းလေးဖြစ်ပါတယ်2019 model လေးပါသူ့ရဲ့ရောင်းဈေးကတော့18သိန်း5000ဖြစ်ပါတယ်ဒီဘိန်းလေးကတော့ကိုဘော့စီဇက်အိုင်ပါကင်ဘိန်းလေးဖြစ်ပါတယ်လက်ကျန်တစ်စီးပဲကျန်လို့ကျွန်တော်ဈေးလျှော့ပေးထားပါတယ်25သိန်း8000ဖြစ်ပါတယ်ဒီလောက်ကုန်လောက်ဆိုရင်လိုင်စင်စာအုပ်ကလေးတွေလည်းထွက်ပါတော့မယ်နော်နောက်ဒီဟာကတော့အိန္ဒိယအော်တိုဘိန်းလေးပါ TVS Death လေးဖြစ်ပါတယ်2018 model လေးပါသူ့ရဲ့ရောင်းဈေးက35သိန်း5000ဖြစ်ပါတယ်နောက်ဒီဘိန်းလေးကတော့ Vietnam အော်တိုဘိန်းလေးဖြစ်ပါတယ် SYM အမျိုးအစားလေးပါ125လေးပါပဲအော်တိုဘိန်းလေးပါနော်ဒီဘိန်းလေးရဲ့ရောင်းဈေးက19သိန်း8000ဖြစ်ပါတယ်โอเคဒီရှေ့ရဘိန်းလေးတွေကတော့ဒါလေးကတော့ New Zenith Smash ဘိန်းလေးဖြစ်ပါတယ်ဂါဗနာဘိန်းလေးပါပဲသူ့ရဲ့ရောင်းဈေးလေးကတော့15သိန်း5000ပါနောက်ဒီဘိန်းလေးကတော့ One Chain Cyclone လေးဖြစ်ပါတယ် One Chain Cyclone 2018 model လေးပါသူ့ရဲ့ရောင်းဈေးကတော့16သိန်း5000ပါနောက်ဒီစီဇန်အိမ်လေးကတော့ New Ibo စီဇန်အိမ်လေးဖြစ်ပါတယ်2016 model လေးပါသူ့ရဲ့ရောင်းဈေးက14သိန်း5000ဖြစ်ပါတယ်။နောက်ဒီဘက်တောင်ဆုံးကရုပ်ဆိုးဘိန်းလေးပါနော်။သူကတော့ဘူယန်ဘိုရုပ်ဆိုးဘိန်းလေးဖြစ်ပါတယ်2014 model လေးပါ။သူ့ရဲ့ရောင်းဈေးကတော့73သိန်း8000ဖြစ်ပါတယ်။ဘိန်းလေးတွေအားလုံးကတော့မန်းလိုင်စင်တက်တန်းအသီးသီးကြံရှိတဲ့ဘိန်းလေးတွေပဲဖြစ်ပါတယ်။အားလုံးစတက်တော်ဝီလက်တင်စီပေါ့အကုန်စစ်ဆေးထားပြီးသားဖြစ်ပါတယ်နော်။ဒီဘိန်းလေးတွေကိုစိတ်ဝင်စားလို့ဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့53 ဘီလန်133ကြားမှာရှိတယ်ကျွန်တော်တို့ Sunshine Moto မှာလာရောက်ကြည့်ရှုဝယ်ယူအားပေးဖို့ဖိတ်ခေါ်အပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။